မင်္ဂလာရှိသောညနေခင်းဖြစ်ပါစေ။သင်တို့အားလုံးပေါ်၌ဖျားသခင်ကောင်းချီးပေးပါစေ။ဆုတောင်းကြပါစို့။ဖျားသခင်ကျေးဇူးတော်ကြောင့်2022ခုနှစ်ရဲ့ February 14ရက်နေ့ထိလမ်းပြပို့ဆောင်သူကျေးဇူးတင်ပါတယ်။ဒီကနေ့ညနေလေးပြန်လည်ကြားရမယ့်တရားစကားတိဆောက်ဆရာဖြစ်စေပါ။ကျွန်တော်ပြောတာချက်ကိုတော့ပြောခြင်းသာဖြစ်စေပါ။ကြည့်ရှုသူအားလုံးကိုကောင်းချီးပေးပါတယ်။သခင်ယေရှုနာမအားဖြင့်ဆုတောင်းထည့်ဝေငှပါရယ်ဖျား။အာမင်။ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါရယ်။ကျေရအဖြစ်အဆပြုသောအမိရှိသူများအောင်ကျမ်းစာထဲမှာဒီတမောင်းချမ်းထဲမှာအာနဲ့အဆပြုတဲ့အမိရှိတဲ့သူတွေအများကြီးရှိပါတယ်အဲ့ထဲကနေထင်ရှားတဲ့15ယောက်ကိုကျွန်တော်လေ့လာတာဒီကနေ့ဆိုကျေရ3ယောက်မြောက်ကိုရောက်ပြီးဖြစ်ပါတယ်နံပါတ်1ပထမဆုံးတစ်ယောက်ကတော့အာဂဘုဖြစ်တယ်အဂေဘတ်အာဂဘုကသူကကနဦးသင်းတော်ရဲ့ prophet တူဖြစ်တယ်သူနဲ့ပတ်သက်ပြီးကျွန်တော်အများကြီးရှင်းပြခဲ့ပြီးဖြစ်ပါတယ်နံပါတ်2ဒုတိယကတော့အာဂတ်အေဂတ်နော်အဲ့တော့သူကတော့ဒီအာဂတ်ကဘယင်ဖြစ်တယ်အာမလတ်လူမျိုးတွေရဲ့ဘယင်ဖြစ်တယ်သူမတရားမှုတွေအများကြီးလုပ်ခဲ့တဲ့အခါမှာသူနောက်ဆုံးရှမွေလအဖြစ်သူစီရင်ခြင်းခံခဲ့ရတယ်နော်ဒါကြောင့်ဒီသူနဲ့ပတ်သက်ပြီးအာဂတ်မင်းအကြောင်းလည်းကျွန်တော်အများကြီးလေ့လာခဲ့ပြီးဖြစ်ပါတယ်အဲ့တော့ဒီကနေ့ကတော့တတိယတစ်ယောက်ပေါ့နော်ကျွန်တော်လေ့လာမှာဖြစ်တယ်တတိယတယောက်နာမည်ကတော့အာခဇိဖြစ်ပါတယ်အာခဇိအဟာဇိုင်းယာနော်အဟာဇိုင်းယာအာဟာဇိုင်းယာနော်အဲ့တော့ဒီအာခဇိမင်းကဘာတူလဲအဲ့တော့သူကဘယင်တစ်ပါးဖြစ်တယ်သူနဲ့ပတ်သက်ပြီးတော့နော်သူဘာတွေလုပ်ခဲ့လဲသူနဲ့ပတ်သက်တဲ့နောက်ခံသမိုင်းကဘာလဲနောက်ဆုံးသူဘယ်လိုတည်ခဲ့ရတယ်နော်ဆက်ဖက်ဒါကိုကျွန်တော်ဒီကနေ့လေ့လာသွားမှာဖြစ်ပါတယ်အာဟဇိုင်းယာနော်အာခဇိဖြစ်ပါတယ်အဲ့တော့အာခဇိကသူကဘယင်တစ်ပါးဖြစ်တယ်အဲ့တော့သူနဲ့ပတ်သက်ပြီးလေ့လာဖို့အချက်၄ချက်ရှိပါတယ်အဲ့တော့ဟိုနံပါတ်၁ရင်ဆုံးသိရမှာကျမ်းစာတအုပ်လုံးမှာအာခဇိနာမည်တူတွေအများကြီးရှိပါတယ်အခုကျွန်တော်လေ့လာမယ်ဒီအာခဇိနဲ့နာမည်တူရှိတယ်ဒါပေမဲ့အဲ့ဒီထဲကနေမှာကျွန်တော်နှစ်ယောက်လေ့လာမယ်အဲ့တော့အာဂဇိနဲ့ပတ်သက်ပြီးတော့မြောက်ပိုင်းဣသရေလရှင်ဘရင်နာမည်လေအာဂဇိဖြစ်တယ်အဲ့တော့ဒီကနေ့ကျွန်တော်မြောက်ပိုင်းဣသရေလရှင်ဘရင်အာဂဇိကြောင့်ကျွန်တော်လေ့လာမယ်အဲ့တော့ကျမ်းစာထဲမှာဟာလာမြောက်ပိုင်းဣသရေလရှင်ဘရင်ကိုးယောက်မြောက်ဘရင်သူကအာဂဇိဖြစ်တယ်ပြီးတောင်ပိုင်းမှာလေဘရင်တစ်ပါးရှိတယ်အဲ့ဘရင်နာမည်လေအာဂဇိပဲအဲ့ဒီအောင်ကြည့်ကြမယ်ချမ်းစာမှာမြောက်ပိုင်းဣသရေလဘရင်ထဲမှာ9ယောက်မြောက်ဘရင်သည်အာဂဇိဖြစ်တယ်။ဟိုဘက်တောင်ပိုင်းမှာယုဒရှင်ဘရင်ထဲမှာ6ယောက်မြောက်ဘရင်ကလည်းအာဂဇိပဲဖြစ်တယ်။ဒါပေမဲ့လူမတူဘူးနာမည်တူတာ။အသက်တာကတော့မတိမ်မြိမ်ပဲ။နားလည်အောင်ပြောရင်တော့ခက်ဆိုးဆိုးတွေပဲ။ခက်ကောင်းကောင်းသိမ့်မရှိဘူး။တောင်ချမ်းစာထဲမှာဒီဣသရေလမြောက်ပိုင်းတောင်ပိုင်းဘရင်တွေမှာဟိုကောင်းတာတွေကတော်တော်ရှားတယ်။နည်းနည်းဆိုးတာတွေများတယ်။အခုကျွန်တော်တို့ဒီအာဂဇိနော်။သူ့အကြောင်းကျွန်တော်လေ့လာမယ်။အခုမြောက်ပိုင်းဣသရေလရှင်ဘရင်အာဂဇိအကြောင်းလေ့လာမယ်။နောက်မှကြာကျွန်တော်တောင်ပိုင်းဣသရေလရှင်ဘရင်အာဂဇိအကြောင်းလေ့လာမယ်။အဲ့တော့နံပါတ်3အာဂဇိမှာနာမည်တူ2ယောက်ဖြစ်နေတာ။ဒါပေမဲ့တယောက်ချင်းစီကျွန်တော်လေ့လာလိုက်ရင်အရန်နားလေသွားလိမ့်မယ်။တော့ကျွန်တော်တို့ဒီသင်္ကန်းဆောင်တည်တည်ချာမှတ်ထားရင်တော့တင့်တော့မရှုံးဘူးလို့ကျွန်တော်ယုံကြည်တယ်။ဒါကြောင့်ကျွန်တော်တို့ဒီကျမ်းစာထဲမှာဟာလာဒီအာဂဇိမင်းမြောက်ပိုင်းဣသရေလရှင်ဘရင်ဖြစ်တယ်။အဲ့တော့သူနဲ့ပတ်သက်ပြီးကျွန်တော်လေ့လာစရာအချက်၄ချက်ရှိပါတယ်။နော်။နော်ဟို The Kingdom of Israel and Judah နော်အဲ့တော့ဒါမြောက်ပိုင်းနဲ့တောင်ပိုင်းဣသရေလဘရင်တွေရဲ့နော်သူတို့ရဲ့ဒီအုတ်ချုပ်ခဲ့တဲ့အရာတွေနဲ့ပတ်သက်တာပြီးတော့ဘယင်တွေနဲ့သက်ဆိုင်တဲ့အကြောင်းအရာเนาะအဲ့တော့ဒါမြေပုံပေါ့เนาะအဲ့တော့အခုကျွန်တော်နံပါတ်1အဲ့အာဂဇိနဲ့ပတ်သက်ပြီးနံပါတ်1သိရမှာသူကအာဟတ်မင်းရဲ့သားဖြစ်တယ်မြောက်ပိုင်းဣသရေလလူမျိုးတွေရဲ့ကိုးယောက်မြောက်ဘယင်ဖြစ်တယ်သူရမ်းဆိုးတယ်အရမ်းဆိုးတယ်เนาะသူကမကောင်းဘူးပေါ့ရမ်းဆိုးတယ်ဆိုတော့မကောင်းဘူးပေါ့သူတိုင်းမျိုးအုတ်ချုပ်တာနှစ်နှစ်အုတ်ချုပ်နှစ်နှစ်လုံးဆိုးတယ်တဲ့ကြောင့်လေနောက်ဆုံးမှသူများတွေဘယ်သူမှမဖြစ်တဲ့ယောဂာနဲ့သူတည်ရ
အဲ့ဒါအာဂဇိမင်းဖြစ်တယ်เนาะအဲ့တော့ဥပ္ပီအဲ့တော့နံပါတ်1သိရမှာအာဟမင်းရဲ့သားဖြစ်တယ်မြတ်ပိုင်းဣသရေလလူမျိုးတွေရဲ့ကိုးရောက်မြောက်ဘုရင်ဖြစ်တယ်အလွန်ဆိုးတဲ့ဘုရင်ဖြစ်တယ်နှစ်နှစ်အုပ်ချုပ်တယ်ဣသရေလမြောက်ပိုင်းဣသရေလနဲ့တောင်ပိုင်းဣသရေလတောင်ပိုင်းယူဒာဆိုတာနှစ်ပိုင်းရှိတယ်เนาะကျွန်တော်တို့တောင်ပိုင်းယူဒာဘုရင်နေအကြောင်းအများကြီးလေ့လာခဲ့ပြီမြောက်ပိုင်းဣသရေလဘုရင်ရဲ့မြို့တော်ရှမာရိမြို့ဖြစ်တယ်တောင်ပိုင်းယူဒာဘုရင်ရဲ့မြို့တော်ယေရုရှလင်မြို့ဖြစ်ပါတယ်အခုကျွန်တော်မြောက်ပိုင်းဣသရေလဘုရင်တွေထဲမှာကိုးရောက်မြောက်ဘုရင်အာဂဇိအကြောင်းကိုကျွန်တော်လေ့လာမယ်အဲ့တော့ကျွန်တော်အာနဲ့စတဲ့သူတွေရဲ့နာမည်အကြောင်းကိုလေ့လာနေတာဟာလားအာဂဇိအကြောင်းရောက်လာပြီဖြစ်တယ်ကဲအဲ့တော့300ခန်းကြီး22ငွေ51ကဲကျွန်တော်ဦးအဲ့ဒါလေးဖတ်ကြည့်မယ်322 51နော်ယူရရှင်မင်းယောရှဖတ်နန်းဆန်9နှစ်တွင်ယူရရှင်မင်းဆိုတာတောင်ပိုင်းမှာပေါ့နော်တောင်ပိုင်းယူရရှင်မင်းယောရှဖတ်နန်းဆန်နဲ့9နှစ်မှာတဲ့အာဟသာအာဂဇိသည်ရှမာရိမြို့၌မင်းပြု၍ဣသရေလနိုင်ငံကိုနှစ်နှစ်ဆိုးဆန်လေ၏အာဟသာတဲမှာသူကဘုရင်ဖြစ်တော်တယ်ဣသရေလတိုင်းမိကိုသူအုပ်ချုပ်တယ်အဲ့အာဂဇိမင်းကနှစ်နှစ်ပဲအုပ်ချုပ်ရအာဟကသာပနီယောက်မွေးလေလို့မမေးတော့ပါဘူးเนาะကျော်တန်းဖြေပါကျန်စာထဲမှာအာဟကသာကြီးပဲ80မွေးခဲ့ကျန်စာမှာရေးထားတယ်အာဟသာ9ချိတ်လို့ပြောဒါမဲ့80လုံးသေခဲ့ရတယ်။ဘာကြောင့်လဲဆိုတော့အာဟမင်းကြီးကိုယ်တိုင်သူ့မိမရေစပီလာနဲ့သူတို့မတရားလုပ်ခဲ့လို့သူတို့အဆုံးသက်လေအဲ့ဒီသား80လုံးအသက်ခံ။တောင်းခုလေဒီကျွန်တော်လေ့လာနေတယ်ဟာလားအာဂဇိဆိုတဲ့ဘုရင်သည်ရှမာရိမြို့မှာနှစ်နှစ်အုပ်ချုပ်တယ်အာဟရဲ့သားဖြစ်တယ်မြောက်ပိုင်းဣသရေလရှမင်းကြီးရဲ့ကိုးရောက်မြောက်ဘုရင်ဖြစ်တယ်အလွန်ဆိုးတဲ့ဘုရင်ဖြစ်တယ်။အဲဒါဆိုနံပါတ်1လောက်သိရင်တော့ကျွန်တော်လုံလောက်ပြီဖြစ်တယ်။နံပါတ်2ဒုတိယချက်ဒုတိယချက်ကဘာလဲဆိုတော့လွဲမန်းစွာကိုးကွယ်ခဲ့တဲ့ဘုရင်။တော့လွဲမန်းစွာကိုးကွယ်ခဲ့။ဘာကြောင့်သူကလွဲမန်းစွာကိုးကွယ်လဲဆိုတော့သူ့အဖေအာဟတ်ကိုရိုင်းကအလွဲလုပ်တာ။အဖေကိုရိုင်းကလွဲလုပ်တော့သားလည်းအလွဲပဲ။အဖေလွဲလုပ်လို့သားအတဲ့လုပ်မလားဆိုသူလည်းပိုလွဲတာ။ဘာကြောင့်လဲဆိုတော့အာဟတ်မင်းကြီးကသူ့ဘယ်မိန်းမနဲ့ယူလဲဆိုတော့ဇိဒုံကျွန်တော်တတင်းကနေနေမှာနှုတ်ဘတော်ဝေငှက်ခဲ့ပါတယ်ဇီဒုံနဲ့ဇီအုံဆိုပြီးเนาะကျွန်တော်ဒီလလုံခဲ့တဲ့လမှာကျွန်တော်အဲ့ဒါကိုဝေငှက်ခဲ့မှတ်မိလိမ့်မယ်လို့ယုံကြည်တယ်ဇီဒုံနဲ့ဇီအုံမှာဇီဒုံလူမျိုးတွေကပြဿနာရှိတယ်ဇီဒုံပြည်ကပြဿနာရှိတယ်ကောင်းကြီးမရှိသူတို့ဘာကြောင့်လဲဆိုတော့နောအီးရဲ့ဒုတိယသားဟာမမျိုးကနေလာတာသူတို့ကဟာမနောအီးချိန်ရင်းခံခဲ့ရသောပြန်လာရှိအဲ့ဇီဒုံပီရဲ့ဇီဒုံမင်းရဲ့သမီးယေဇဗေလကိုအဲ့ဒီအာဟမင်းကြီးကယူထားတယ်ယူတဲ့ကြောင့်ဒီအာဟမင်းကိုယ်တိုင်လွဲမားစွာကိုးကွယ်တယ်ယေဇဗေလလည်းလွဲမားစွာကိုးကွယ်တယ်သူသားအခုဂျေရုလိလာတဲ့အာဂဇိလည်းအလွဲကိုးကွယ်တယ်နောက်တစ်ယောက်ကြည့်ခြင်းအဖြစ်အဖေလွဲလို့သားတဲ့သွားရင်တော့သားလက်ထက်မှာဖေကကောင်းကြီးဖေးမှာပေါ့အဖေလဲလွယ်သားလဲလွယ်မြေးလဲလွယ်ဆိုလွယ်လွယ်တဲ့အတိုင်းစီရင်ပေးတာပဲ။တော့ဒီကနေ့ကျွန်တော်တို့ဆင်ကျင်စရာနှုတ်ဘတ်တော်ကဟာလား။မိဘလွယ်ပေမဲ့သားမီးတဲ့သွားပြီးနှုတ်ဘတ်တော်ရသွားဟာကောင်းကြီးပြန်ဖြစ်တယ်။တခါလေမိဘအကောင်းဆုံးသက်ရှင်ပြီးသားမီးလွယ်သွားရင်လည်းကောင်းကြီးမဖြစ်တော့ဘူး။မိဘလက်ထက်မှာကောင်းကြီးဖြစ်တယ်သားမီးလက်ထက်ကောင်းကြီးမဖြစ်တော့။တောင်းချမ်းသာတရားမျှတတယ်ဖေဟာတောင်ပြားတကယ်နှုတ်ဝတ်တော်ပြီးတာတရားမျှတာတရားသောသူတွေရဲ့ဖေဟာပြောချင်တာတရားဆိုတာအသက်ရှင်အသက်ရှင်တယ်လို့သူကောင်းကြည့်ပြီးတယ်အခုလေဒီအာဂဇိမင်းကသူ့အဖေအာဟတ်လမ်းစဉ်တိုင်းပဲသူလည်းလွယ်ကူကြွယ်တယ်အဲ့ဒါကို300ခန်းကြီး22အငယ်52ကနေ53ဒီဖိုင်ကျွန်တော်ဒီအကြောင်းအရာတွေ့ရမယ်ကြည့်ကျွန်တော်ဖတ်ကြည့်မယ်ထိုမင်းသည်ထိုမင်းဆိုတာအာဂဇိကိုပြောတာတပ်ဖြစ်ရှိတော်၌ဒုစိတ်ကိုပြု၍မိဘလိုက်တော်လံအဲလာပြီအဲ့ဒါမိဘလိုက်တော်လံဆိုတော့သူ့အဖေအာဟတ်နဲ့သူ့အမေယေဇဗေလလိုက်တဲ့လံသူလိုက်သူ့အဖေမင်းကကောင်းလားကြော်လို့မကောင်းသူတို့ကသူမျိုးမတရားလုပ်တယ်မတရားသက်ခဲ့တယ်မတရားဒုက္ခတွေပြီးခဲ့တယ်အဲ့ဒီတိုင်းသူ့သားကလည်းလိုက်တော့တိတ်မကြပါဘူးနှစ်နှစ်ကြာတော့သားလည်းသေရတာပါပဲနောက်မိဘလိုက်တော်လံဟာလားဣသရေလမျိုးကိုပြမားစေသောနေဘဤသားယေယောဘောင်လိုက်တော်လံသူလိုက်လေနေဘသားရေရောပေါင်လိုက်တဲ့လမ်းကိုတဲ့အဲဒီဘရင်အာဂဇိကျွန်တော်ကလေ့လာနေတဲ့ဘရင်ကလိုက်တယ်သူ့ဖေအာဟတ်နဲ့သူ့အမေယေဇဗေလလိုက်တဲ့လမ်းတိုင်းသူလိုက်တယ်လိုက်တဲ့တကြောင်နဲ့ဘာလဖျားကိုဝတ်ပြုကိုယ်ွယ်၍
အဘချင်းလေသမီးအတိုင်းဣသရီလမျိုးဤဘုရားသခင်ထောက်ဖျားဤအမျက်ကိုနှိုးစော်သည်သူဘီအာဟတ်ကလည်းဘုရားသခင်ရဲ့အမျက်ကိုနှိုးစော်တာပြောချင်တာဘုရားဒေါသထောက်အောင်လုပ်တာအဖေကဘုရားဒေါသထောက်အောင်လုပ်တော့သားကဘုရားချိန်နှောင်လုပ်မလားဆိုတော့သားကလည်းဘုရားဒေါသထောက်အောင်လုပ်တာအဲ့ဒါအာကစီပဲတောင်းအာကစီရဲ့အသက်တာကနော်ကျေရူနမနှင့်ဆင်ကျင်စရာကဟလာအဖေလက်တက်မှာဖရာအမျက်တော်ဆူးရှာပြီမဲ့သားလက်ထက်ကောင်းမလားဆိုတော့သားကလည်းအဖေနဲ့မတိမ်မြင်းဆိုတော့သူလည်းစီရင်ခြင်းခါတောင်းတုတ်တန်ကြမှာပါတယ်နော်ထွတ်ဖျားရဲ့မျက်စိတော်အားတဲ့ခတ်သိမ်းသောအရက်မှာရှိ၍တဲ့ကောင်းမကောင်းကိုချစ်ရှုတယ်တဲ့အဲလိုပြောထားတယ်ကျော်ဖတ်ပြမယ်တုတ်တန်ကြမ်းခန်းကြီး15အငယ်3ကျော်ဖတ်ပြမယ်ထွတ်ဖျားရဲ့မျက်စိတော်သည်ခတ်သိမ်းသောအရက်၌ရှိ၍ကောင်းမကောင်းကိုကြည့်ရှုတော်မူ၏သုတ်တန်ကြာခန်းကြီး15အငယ်3နော်အဲ့တော့ဘုရားရဲ့မျက်စိကခသိန်းသောရက်မှာရှိတယ်ကောင်းတယ်မကောင်းသူကြည့်အဲကောင်းကောင်းတဲ့အတိုင်းသူလုပ်ပြီးတယ်မကောင်းမကောင်းတဲ့အတိုင်းစီရင်အခုလဲအာဟမင်းနဲ့ယေဇလိဘေလာအရန်ဆိုးတယ်သူသားအခုကျွန်တော်လေးလာတဲ့အာဂဇိလဲဆိုးတော့ဆိုးတဲ့အတိုင်းဘုရားစီရင်ပြီးတယ်နောက်ဒီကနေ့အာဂဇိကဲ့သို့လွဲမှန်သောအသက်တာနဲ့အသက်ရှင်မိဖို့နမနှစ်စင်ကြမှုဖြစ်တယ်။နံပါတ်3တတိယချက်တတိယချက်ကဒီအာဂဇိကယုဒရှင်မင်းယောရှဖတ်နဲ့သူမိတ်ဆွေဖွဲ့တယ်။ပြီးရင်ယောရှဖတ်ရဲ့သင်္ဘောပျက်စီးခဲ့ရတယ်။ကျမ်းစာထဲမှာတောင်ပိုင်းယုဒရှင်မင်းယောရှဖတ်ဆိုတာဘုရားတရားရှိတဲ့ဘီ။တောင်ပိုင်းမှာ၄ယောက်မြောက်ပြီးယောရှဖတ်က၄ယောက်မြောက်ပြီး။သူဘုရားတရားရမ်းမြဲတာ။ဒါပေမဲ့အဲ့ဘုရားတရားမြဲတဲ့ယောရှဖတ်ကိုအဲ့ဘုရားတရားမရှိတဲ့အခုကျွန်တော်လည်လာနေတယ်အာဟမင်းရဲ့သားအာဂဇိမင်းကသွားမိသားရဖွဲ့လိုက်တာဖွဲ့လိုက်တဲ့အခါမှာဟိုယောရှဖတ်လည်းဒီအာဂဇိနဲ့မိသားရဖွဲ့တာလူပေါင်းမှားသွားတာပြောချင်တာမတရားတဲ့သူနဲ့သွားပေါင်းမိတာဒါကြောင့်အဲဒီယောရှဖတ်ရဲ့သင်္ဘောပါပျက်စီးသွားတယ်နောက်တစ်ယောက်ကြည့်ချင်းအဖြစ်မတရားသောသူတို့ဤတိုက်တွန်းခြင်းသို့မလိုက်လူဆိုးတို့ဤလမ်းတွေမရက်မနေမထီမဲ့မြင်ပြုသောသူတို့ဤစီဝိနိုင်မထိုင်ဆိုတဲ့စကားသိမှန်တယ်ဆိုတာတွေ့ရယောရှဖတ်တော့မတရားတာလုပ်တာမဟုတ်ဘူးအခုကျွန်တော်လေးလာတဲ့အာဂဇိမင်းကမတရားတာလုပ်တာအဲ့မတရားတာလုပ်တဲ့ဘယင်နဲ့ယောရှဖတ်သွားပေါင်းလိုက်တာအဲ့ယောရှဖတ်ရဲ့သင်္ဘောပါပြတ်သွားဘယ်သူစီရင်တာဖခင်စီရင်တာတောင်းဒီကနေ့မတရားသောသူရဲ့တိုက်တွန်းခြင်းကိုလိုက်လို့မရဘူးဆိုတာကိုတမန်ချမ်းစာကဘာဖြစ်လဲဖော်ပြထားတယ်ဆိုတော့တွေ့ရတောင်း600ခန်းကြီး20ဟာလားအငွေ35က30ခေါ်နော်သူယောရှဖတ်နဲ့အဲ့အာဂဇိကသွားပေါင်းတာဟိုတယောက်လည်းအပေါင်းခံလိုက်တာအပေါင်းခံလိုက်တာနေရင်ထိုင်ရင်သူအဲ့ယောရှဖတ်ရဲ့သင်္ဘောအကောင်းစားဘာသင်္ဘောလဲအဲ့သင်္ဘောကြီးပျက်စီးသွားတယ်အဲ့သင်္ဘောကတာရှုသင်္ဘောလို့ခေါ်တယ်။တောင်တာရှုသင်္ဘောတာရှုမြို့ထွက်တဲ့သင်္ဘောတွေကအဲ့မှာပျက်စီးအကောင်းစားတွေပဲတင်လာ။ကဲအဲ့ဒါလေးကျွန်တော်တို့ကဖတ်ကြည့်မယ်နော်။600ခန်းကြီး20ငွေ35နဲ့30ခွန်ကဲ600ကျွန်တော်ဖတ်ကြည့်မယ်။နောက်တစ်ပိုင်းယုဒရှင်မင်းယောရှဖတ်သည်တာရှုမြို့သွားရသောသင်္ဘောတို့ကိုတီလုပ်၍ချင်းကအလွန်အားမအမှုကိုပြုသောဣသရေလရှင်မင်းအာဂဇိနှင့်ပေါင်းဖော်ပြီးလင်ထိုသင်္ဘောတို့ကိုအေဇယုံဂါဘာမြို့၌တီလုပ်ချ၏အေဇယုံဂါဘာအဲ့ဒီအေဇယုံဂါဘာဆိုတဲ့မြို့မှာယောရှဖတ်ကဒီတာရှုမြို့သွားမဲ့သင်္ဘောတွေသူစောက်စောက်တဲ့ချိန်မှာပဲအဲ့ရှင်မင်းယောရှဖတ်တရားတဲ့ဘီယံမတရားတဲ့အခုလိလာနေတဲ့ပြည်အာဂဇိကသွားပေါင်းလိုက်ပေါင်းလိုက်တော့ယောရှဖတ်ကသတိထားမှာမထားပဲလက်ခံလိုက်လက်ခံလိုက်တော့အဲ့ဒီယောရှဖတ်ရဲ့သင်္ဘောပေါ်မှာအာဂဇိရဲ့ပစ္စည်းတွေပါတင်တာနှစ်ယောက်ပေါင်းတင်ပြီးသွားတာအဲ့သင်္ဘောကြီးပျက်စီးသွားတာတောင်ကျန်းစာမှာတာရှုသင်္ဘောတွေကတာရှုမြို့သွားတဲ့သင်္ဘောတွေကဒါတထေးတွေစီးတဲ့သင်္ဘောအဲ့သင်္ဘောမှာပါတဲ့ပစ္စည်းတွေအရန်တမုန်းကြီးတာတာရှုသင်္ဘောက3လတစ်ချိန်ပဲထွက်တယ်ပြန်ပြောမယ်တာရှုသင်္ဘောက3လတစ်ချိန်ပဲထွက်တယ်အဲ့ဒီမောကျန်းစာမှာဘယ်သူစီးဘူးလဲဆိုတော့ကျွန်တော်အားလုံးသိတယ်ယောနာစီးဘူးတယ်ယောနာကိုဘုရားသခင်ကနိနဝေသွားခိုင်းတာဒါပေမဲ့သူဘယ်မြို့သွားတာရှုသွားတော့ပြောကြတာသင်္ဘောဈေးကပတ်စံဈေးရမ်းကြီးတယ်အရင်တော့အာရှုတာရှုသင်္ဘောတွေရဲ့ဈေးရမ်းကြီးတယ်ဈေးရမ်းကြီးတဲ့သင်္ဘောကိုယောနာတတ်စီးတာဈေးကြီးတဲ့သင်္ဘောတတ်စီးပေမဲ့ယောနာကိုယ်တိုင်မှာဟိုကနားမထောင်ခြင်းပါတော့အဲ့ဒီသင်္ဘောပေါ်ပစ္စည်းအားလုံးကရေထဲရောက်သွားတယ်ယောနာကိုယ်တိုင်လည်းငါးပိုက်ထဲရောက်သွားတယ်တရှုသင်္ဘောဆိုတာတရှုသင်္ဘောမှာတကယ်ကုံသေးတွေစီးတယ်တထေးတွေစီးတယ်အဲ့တရှုသင်္ဘောမှာတင်တဲ့ကုန်ပစ္စည်းတွေအကောင်းစားတွေ
အဘသူတို့ဆောက်ခဲ့တာယောရှဖတ်တို့ဆောက်ရှင်မြင်းယောရှဖတ်တောင်ပိုင်းယူရပြီသူတို့ဒီချာဆောက်ပြီသူတို့အဲ့လိုမျိုးပစ္စည်းဟာလာအတင်ဖို့လုံနေတာအကောင်းအခုကျတို့ဒီနေ့လေ့လာတဲ့အာဂစီမင်းနဲ့အဲ့ဒီယောရှဖတ်သပောင်းလိုက်တာတင်မောပါပြပေါ့ကဲတဲ့တင်မောပြတဲ့ကိစ္စကဲဖတ်ကြည့်မယ်နော်အငွေ30ခွန်မှာဟာလာ620 30ခွန်မှာနော်ထိုခါမရီရှမြို့သူနော်ထိုခါမရီရှမြို့သူဒေါ်ဒဝသာအီလီဇာကဒေါ်ဒဝဆိုတဲ့သာအီလီဇာဆိုတာအီလီဇာဆိုတော့ပွင့်လင်းပြောတော့ prophet တပါပဲ तू ကယောရှဖတ်မင်းကိုပြောတယ်အဲ့အီလီဇာကမင်းကြီးဒီအာဂစီနဲ့ပေါင်းဖော်သောကြောင့်ထာဝရဘုရားသည်မင်းကြီးပြုသောအမှုကိုဖြတ်တော်မူပြီခုယောရှဖတ်တစ်ဖက်၌ဟောသည်နှင့်ညီထိုသင်္ဘောတို့သည်တာရှုမြို့သည်မသွားနိုင်အောင်ကျိုးပဲ့ကြ၏။တောင်ချန်းစာမှာတာရှုသင်္ဘောပြတ်သွားတဲ့အခါယောရှဖတ်တို့လက်ထက်မှာအဲယောရှဖတ်တို့တာရှုသင်္ဘောကိုအာဂစီမင်းကလာပေါင်းတာအဲသင်္ဘောပြတ်သွား။နောက်ယောနာစီးတဲ့တာရှုသင်္ဘောမှာယောနာပါတော့သင်္ဘောတွေကအဖိုးတံပစ္စည်းရေထဲရောက်တော့တောင်တာရှုသင်္ဘောတွေမှာပြဿနာရှိတယ်။ဘာကြောင့်လဲဆိုတော့ဘုရားသခင်ကအပေါင်းမိုင်းလည်းသူစီရင်တတ်တယ်ဆိုတော့သူကဘာမတရားတဲ့သူနဲ့သူပေါင်းလိုက်တာ ਉਹ တောင်းနေနေဟာလာကျတို့လောကကြီးမှာအသက်ရှင်ရပြီမဲ့တရားသူမတရားသောသူကိုခွဲခြားတတ်ဖို့လိုတယ်ဆိုတော့တွေ့ရပါတယ်အခုတော့သူကမတရားသောသူနဲ့သူပေါင်းမိလိုက်တယ်ယောရှဖတ်မင်းအဲ့ဒီမတရားတဲ့အာဂစီနဲ့သူပေါင်းလိုက်နေရင်ထိုင်သူတမောပါပြတ်သွားတာအဲ့ဒီမှာမေကုနာကျော်ပြောတယ်ဟလာအီလီဇာကျူပြီးပြောပြီးသားယောရှဖတ်ကိုပြောတယ်အဲ့ prophet အီလီဇာအရှင်မင်းကြီးယောရှဖတ်တဲ့အာဂစီလိုစိုးညစ်တဲ့ပြင်နဲ့ခင်ဗျာမပေါင်းသိဘူးနော်တဲ့အဲ့တော့ယောရှဖတ်မသိကြအောင်ဆောင်းလိုက်တာအဲ့မသိကြအောင်ဆောင်းလိုက်တာသူမှရှိတဲ့သင်္ဘောပါစိစိန်ကုန်မောနောက်ဒီနေ့ဘုရားသခင်ကဒီမတရားခြင်းကိုမကြိုက်ဘူးဘုရားသခင်ကတရားခြင်းကိုကြိုက်တယ်ဖြောက်မှတ်ခြင်းမျှတခြင်းကိုကြိုက်တယ်အဲ့ဒီပုံမှာပဲဘုရားသခင်ကဗာပေးလေကောင်းချီးပေးတယ်ဆိုတော့တွေ့ရတော်နေနေအကစီရဲ့သက်တာသူမတရားလို့တော့သူသွားပေါင်းတဲ့သူတိုင်းမှာအမြဲပြဿနာပါပါတော့တော်နေနေကျွန်ုပ်နံပါတ်3အကစီနဲ့ပတ်သက်ပြီးနံပါတ်3စင်ကျင်စရာတစ်ခုကအကစီမင်းကမတရားမှုတွေပြုတဲ့အခါသူလုပ်တဲ့အရာမှာဟိုကပြဿနာပါပါလာသူကြောင့်သူများဒုက္ခရောက်ရောက်သွားတယ်ကျန်စာမှာယောသက်ကြတော့ပေါရိဘအိမ်ရောက်တော့ယောသက်ကြောင့်ပေါရိဘအိမ်ကကောင်းစားသွားတယ်ကျော်မလေးကနေမန်အိမ်ရောက်တော့အဲ့နေမန်အနူပြောက်သွားတယ်ပေါ်လူကစမ်းစမ်းပါသေးချာဖတ်ကြည့်ယောမမြုပ်သွားတဲ့သင်္ဘောပေါ်မှာပေါ်လူပါတော့အဲ့သင်္ဘောပြတ်တဲ့သင်္ဘောကပေါ်လူကြောင့်ပြန်လည်တိဆောက်ခြင်းရသွားတယ်တောင်းဒီနေ့ကျွန်တော်တို့ကြောင့်သူတို့ကတိဆောက်ခြင်းဖြစ်ရမယ်ကျွန်တော်တို့ကြောင့်သူတို့ကအကောင်းဆုံးဖြစ်ရမယ်ကျွန်တော်ကြောင့်သူများပါဖြစ်လေပျက်စီးခြင်းထဲမှာမရောက်ရအောင်တောင်းဒီနေ့အာဂစီရဲ့အသက်တာလို့ကဲ့သို့မဖြစ်ရအကစီကသူနဲ့ယောရှဖတ်ပေါင်းလိုက်တာယောရှဖတ်သင်္ဘောပြတ်သွား။ဒါကြောင့်အာကစီကမတရားသောသူဖြစ်တယ်။ဒါကျွန်တော်နဲ့တူထိတဲ့သူကကောင်းချီးဖြစ်ဝမ်းမြောက်ကျေနပ်တကယ်ကောင်းချီးတွေစီးစင်းရ။အဲ့ဒါဆိုသင်သက်တာယောသက်သက်တာပဲ။ယောသက်သက်တာကြည့်သူနဲ့တူထိတဲ့သူတိုင်းကောင်းချီးဖြစ်တယ်။ဒိုင်နာသက်တာကြည့်သူရှိတဲ့နေရာတိုင်းမှာဘုရားသခင်ရဲ့ကွယ်ကခြင်းရှိ။အဲ့ဒီကင်းကျွန်တော်ရဲ့သက်တာယောသက်တို့ဒိုင်ရင်လောက်တို့ကဲသူအသက်တာရှိရင်ကွယ်ကခြင်းရှိမယ်ကောင်းချီးဖြစ်တယ်။အာဂစီရဲ့သက်တာဆိုရင်တော့ဘာဖြစ်လဲ။ဆုံးရှုံးမှုတွေဝင်လာနိုင်တယ်ဆိုတာကိုဒါဓမ္မ3စင်ကျင်ဖို့ပေါ်ပြခြင်းပါလေ။နံပါတ်4နောက်ဆုံးချက်ပေါ့။နံပါတ်4တခုကတော့ဒီအာဂစီမင်းကဗတင်းပေါက်ကနေပြုတ်ကျတဲ့အနာနဲ့သူတည်ရတယ်။ချက်စားတော့လုံးမဘယင်နေတဲ့မှာဒီမြောက်ပိုင်းရှမာရိမြို့ကိုအုပ်ချုပ်တဲ့ကိုယောက်မြောက်ပရဲ့အခုလိလာနေတဲ့အာဂစီမင်းတယောက်ပဲကဒင်းပေါက်ကပြုတ်ကျပြီးသေတာအဲ့ဒီဘယံတပါးပဲရှိတယ်အဲ့ဒါတော်တော်ထူးဆန်းတယ်ဘာကြောင့်လဲဆိုတော့ तू မတရားမှုတွေသိလို့တဲ့ကမထင်မှတ်တဲ့အချိန်မှာဗရင်းပေါက်ကပြုတ်ကျသေးတယ်ပြုတ်ကျပြီးချက်ချင်းတော့မသေးဘူးတဖြည်းဖြည်းသေသွားတာကဲအဲ့ဒါလေးကျွန်တော်ဖတ်ကြည့်မယ်နော်နံပါတ်4ဟာလားဗရင်းပေါက်ကပြုတ်ကျတော့အနာတော့ဘာလဘရားများထံသွားမေးစီပြီးနောက်အသက်ပြောက်ခဲ့သည်သူတနေ့သောအခါဗရင်းမောင်ကပြုတ်ကြတယ်အဲဗရင်းမောင်ကပြုတ်ကြတဲ့အရာကိုဟလာအဲသူ
ဒီရှမာရိမြို့မှာဆိုဟဲ့လားအီလီယာလို့ Prophet Elijah ဆိုတာနာမည်ကြီး Prophet အဲ့ Prophet ကြီးထံသွားဆုတောင်းခံလိုက်ပျောက်သွားမှာပေါ့ဖះလူပဲမဟုတ်ဘူးအာဂဇီမင်းဟဲ့လား तू ဖះကိုသိတယ်အာဂဇီဖះကိုသိတယ်ဒါပေမဲ့မသိကြအောင်ဆောင်းလာတောင်းအာဂဇီဆိုတဲ့နာမည်အတိတ်ပဲတခါတည်းပြောပြခြင်းနဲ့မှတ်ထားပြီးပါသရဖျားဆုတ်ကင်ထားသည်တဲ့သရဖျားပိုင်ဆိုင်သည်လို့နေပေရပြန်ပြောမယ်သရဖျားဆုတ်ကင်ထားသည်သရဖျားပိုင်ဆိုင်သည်လို့နေပေရဒါပေမဲ့သူ့နာမည်အတိတ်ပဲနဲ့သူ့သက်တာနဲ့လွဲနေဖျားအဆုတ်ကင်ခြင်းမခံဘူးသူကဖျားပိုင်ဆိုင်ခြင်းမခံဘူးသူစိတ်ကြိုက်သက်ရှင်ပလိုက်ဒါကြောင့်သူကပရင်းပေါက်ကပြုတ်ကျပြီးသိခဲ့ရအဲ့လောက်ထိသူ့အသက်တာကဆိုးရွားခဲ့အဲ့တော့လေးရခန်းကြီးတအငယ်တကနေလေးအငယ်ဆက်ခွန်ဆက်ရှိဖိုင်တွေ့ရအဲ့တော့လေးရခန်းကြီးတတခန်းလုံးဖတ်လိုက်ရင်ပို့ပြီးတော့သိရလိမ့်မယ်ကဲအဲ့ဒါလေးကျွန်တော်တို့ဖတ်ကြည့်မယ်နော်ကဲအာဟမင်းသေသောနောက်တဲ့မောဘပီသည်ဣသရေလရှင်ဘုရင်ကိုပုံကန်လေဤအဲ့ကုဏအာဂဇီကျွန်တော်လေ့လာနေတဲ့အာဂဇီမင်းရဲ့အဖေအာဟမင်းသေသွားတဲ့အခါအာဟမင်းဆိုတော့ကျွန်တော်အလုံးသိတယ်အရန်ဆိုးတဲ့ဘုရင်စစ်ပွဲမှာဆက်သွားတိုက်တယ်သူများမရည်ရွယ်ပဲပြစ်တဲ့မြားမှတ်မိသေးတာအဲ့ဒါအာဟမင်းဦးကျော်လေးလာနေတဲ့အာဂဇီရဲ့အဖေအဲ့ဒီအာဟတ်သေသွားတဲ့အခါမှာတဲ့အဲ့ဒီအခုကျွန်တော်လေးလာတဲ့အာဂဇီမင်းကနန်းတက်လာတယ်။ဒါကနန်းတက်တယ်။ဒါနန်းတက်တဲ့အချိန်မှာပဲမောဘပီကဒီအာဂဇီကိုပုံကန်တယ်။သူ့ဘေးအာဟတ်လက်တော့နင်းကြောက်သေးတယ်။ဒါလက်ထက်ကြောက်မကြောက်တော့ဘာ။ဒါကဖရာတရားမရှိတော့ကြောက်စရာဘာမရှိတော့။သားကိုဝိုင်းပြီးတော့မထီလေးစားလို့တော့မောဘပီကဟာမင်းဖေလက်တက်တော့တော့တမျိုးမင်းလက်တက်ငါတို့ယူဆိုင်စရာအကြောင်းမရှိဘူးမင်းဘာမို့လို့လဲဆိုတဲ့ပုံစံနဲ့မောဘပီကပုံကန်တာပြောချင်တာကသူဖျားမရှိတဲ့အခါသူမတရားမှုလုပ်တဲ့အခါသူဘာမှမလေးစားဘူးအခြားတိုင်းပြည်ရဲ့ပုံကန်ခြင်းကိုသူခံဒီအာဂဇီမင်းအဲ့ဒီခါမှာတကယ်ဆက်ဖတ်မယ်အာဂဇီမင်းသည်ဒီအာဂဇီမင်းရှမာရိမြို့၌ရှမာရိမြို့၌တဲ့အထက်ကဒင်းပေါက်မှကြွ၍နာသောကြောင့်သူရှမာရိမြို့ရဲ့နန်းတော်မှာသူနေရင်းနဲ့အထက်ကဒင်းပေါက်ကပြုတ်ကျအထက်ကဒင်းပေါက်ဆိုခပ်မြင့်မြင့်ဖြစ်ပါလိမ့်မယ်သူရဲ့နန်းတော်ရဲ့ကဒင်းပေါက်အပေါ်တက်ကနေပြုတ်ကျစဉ်းစားကြည့်နော်ဘယင်ထဲမှာကျန်းစာထဲမှာဟာလာမြောက်ပိုင်းဘယင်တောင်ပိုင်းဘယင်တွေအားလုံးထဲမှာကဒင်းပေါက်ကပြုတ်ကျသေတဲ့ဘယင်ဒီတစ်ပါးပဲရှိအာဂဇီအရာအဘိဖြစ်တော့ဗာဒီညနေသင်နားထောင်တာဟိုဂရင်းပေါက်ကပြုတ်ကြတဲ့ဘယင်ဆိုရင်တော့သင်မှတ်မိမယ်ယုံကြည်တယ်အဲ့ဒါအာဂဇိမင်းပဲအာဟမင်းရဲ့သားတော့အာဂဇိမင်းသည်ရှမာရိမြို့၌အထက်ဗရင်းပေါက်မှနာကြွ၍နာနေသောကြောင့်ဗရင်းပေါက်ကပြုတ်ကြတော့6ချိုးတယ်ခါချိုးတယ်ပေါင်ချိုးတယ်တခုကျိုးပါလိမ့်မယ်သူအဲ့အချိန်မှာဟာလာဖျားလူအီလီယားတို့ဘာလို့ခေါ်ပြီးဆူတောင်းခံမှာမကံဘူးသူပါလို့လေကဲဆက်ဖတ်မယ်ငါသည်ဤနာမထမြောက်မီလို့ဟုဧကျုံမြို့ဤဖရာဘာလဇေဘုတ်ထံသို့သွား၍မေးမြန်းကြဟုမှားထား၍တန်တမန်တို့ကိုစေလွတ်လေသူတပည့်တွေကိုပြောတယ်ဧကျုံမြို့ရဲ့ဖရာဘာလဇေဘုတ်ဘာလဖရာတွေကိုသွားမေးခိုင်းတာသွားမေးခိုင်းတဲ့အခါသူတပည့်တွေကိုသွားလွှတ်လိုက်တော့အဲ့တပည့်တွေကိုလမ်းမှာသရဖရာကြီးကောင်းကင်တမန်သည်တိရှပိမြို့သားအေလိယအားလေရှမာရိရှင်မင်းစေလွတ်သောတန်တမန်တို့ကိုကြိုးဆိုခြင်းကထသွားတော့ကောင်းကင်တမန်ကအေလိယကိုလာပြောတယ်အေလိယတဲ့အာဂဇီရဲ့တပည့်တွေအခုလာနေတယ်တဲ့မင်းသွားပြောအောင်ကွာတဲ့မင်းသွားပြောကံဖျားရဲ့စကားကိုသွားပြောအဲ့ဒါပါလေအာဂဇီသိမယ်လို့သွားပြောတယ်အဲ့ဒီအချိန်မှာပဲအီလီယာဟလာကောင်းကင်မှာပြောတဲ့စကားကိုနားထောင်ပြီးအဲ့အာဂဇီရဲ့တပည့်တွေကအဲ့ဒီသူ့ဆရာမေးခိုင်းတယ်သူ့ဘယင်မေးခိုင်းတယ်အေကျုံမြို့ကဘာလဇေဘုတ်ဖျားထံသွားမေးနေတာအဲ့ဒီအချိန်မှာပဲလမ်းမှာလမ်းတော့မှာဟလာအီလီယာနှမ်းပြီးတော့တခါတည်းပြောလိုက်တယ်အဲ့အာဂဇီရဲ့တပည့်တွေကဲဘာပြောလဲကဲဖတ်မယ်ဣသရေလပြည်၌ဖျားသခင်မရှိသောကြောင့်အေကျုံမြို့ဤဖျားဘာလဇေဘုတ်ထံသွား၍မေးရသလိုထိုကြောင့်သာဝရဖျားမိန်တော်မူသည်ကသင်သည်ယခုတက်သောသာလွန်ပေါ်ကနောက်တစ်ဖန်မစင်းစေရစင်စစ်လေရမည်ဟုသူတို့အားဆင့်ဆိုရမည်ကြောင်းမိန်တော်မူသည့်တိုင်အေလိယသွားလေ။အေလိယကကောင်းကင်ကပြောရဲကဲသွားကွာအဲ့ဒီအာဂဇီရဲ့တပည့်တွေသွားနေမင်းသွားပြောလိုက်။မသိဒီငါတို့ရှမာရိပြည်မှာဖျားမရှိတဲ့အတိုင်းပဲဘာလဇေဘုတ်ထံသွားမေးနေတယ်။တခါတည်းသာပြောလိုက်အဲ့အာဂဇီသေမယ်လို့သွားပြောရဲ။အေလိယလည်းတတိတော်ရှိတယ်ဗျ။ဒီအေလိယဘုရားလူသူတတိရှိတယ်သူတခါလဲလမ်းမှာအဲ့အာဂဇီတပည့်တွေကိုပြောတယ်မင်းတို့ဘယင်အာဂဇီကိုပြောလိုက်တယ်ဘုရားသခင်ကပြောခဲ့မင်းတို့သေမယ်လို့သူပြောဟာသေမယ်လို့ပြောတော့အာဂဇီရဲ့တပည့်တွေကအဲ့စကားကိုနားထောင်ပြီးတော့သူတို့လည်းဟိုဘာလာဇေဘုတ်ကိုသွားမမေးတော့
အာကစီရှိပြန်သွားပြီအရှင်မင်းကြီးတဲ့လမ်းမှာကျွန်ုပ်နဲ့လူတယောက်တွေ့တယ်တဲ့အဲ့လူကအရှင်မင်းကြီးကိုပြောသေမယ်လို့ပြောတယ်ဟာအာကစီဘီရန်စိတ်ဆိုးပြီးအာကစီဘီရန်အဲ့ဒီသူတစ်ပည့်တွေကိုမေးတယ်အဲ့ပြောတဲ့သူရဲ့ပုံစံဘယ်လိုရှိလဲအဲ့ရှင်ဘာမေးသူတစ်ပည့်တွေကပြောတယ်ပြောတဲ့သူရဲ့ပုံစံဒီလိုရှိတယ်တဲ့ကဲကျော်ပြန်ဖတ်ပြမယ်လေးရခန်းကြီးတက်အငယ်ရှစ်မှာထိုသူတို့ကထိုသူသည်ကို၌အမွှေးများ၍တရေကပန်းကိုစီးသောသူဖြစ်သည်ဟုလျှောက်တော်ထိုသူသည်တိရှိပိမြို့သားအေလိယဖြစ်လိမ့်မည်ဟုရှင်မယံဆိုလျက်လူငါးကြိတ်အုပ်သောတပ်မှုကိုစေလွတ်၍အဲဒီမှာပဲအာကစီကိုသူတပည့်တွေကပြောတာဟာအဲ့ဒီလူကတည်းကတရေကပန်းစီးတယ်တဲ့ကိုမအမွှေးများတယ်ဟာအဲ့တော့အာကစီဘီယံသိသွားပြီဟာတအဲ့ဆိုအေလိယပဲချက်ချင်းပဲမလုပ်လေအဲ့ဒီအာကစီကသူတပည့်တွေပြောတဲ့စကားကိုသူနားထောင်ပြီးသူမလုပ်လေဆိုတော့လူငါးကြိတ်ဆိုတာလူစစ်သားအယောက်50ကိုအုပ်ချုပ်တဲ့တပ်မှုကိုလှုပ်လိုက်လောလာပြီအဲ့ဒီအီလီယာသွားဖမ်းကွာသွားဖမ်းကသတ်မယ်အဲ့ဒီမှာပဲအီလီယာအဲ့ဒီအာကစီကိုပြောပြီးသူဘာလုပ်လဲသာသူတောင်ပေါ်မှာမတ်တူသွားထိုင်နေတာတောင်ပေါ်မှာသူသွားထိုင်နေတဲ့အချိန်မှာအဲ့ဒီတပ်မှုကလာပြီးအီလီယာကိုပြောတယ်ငါတို့ဘယင်းကပြောရဲကွာမင်းအခုဆင်းတယ်အဲ့ဒီမှာပဲအီလီယာပြောရဲငါဖျားသက်ရှင်နေမင်းငေါလာဖမ်းတဲ့ကြောင့်မင်းအဲ့ဒီတပ်မှုကမင်းမနဲ့ပါတဲ့စစ်သားအယောက်50ကောင်းငင်ကမိကြသေးပါစီအဲ့ဒါတွေသင်ဖတ်ချင်လေးရခန်းကြီးတခန်းလုံးဖတ်ကြည့်ဦးကျော်ပြောတာအတိုင်းတွေ့ရလိမ့်တကယ်ပဲဗျာအီလီယာပြောတဲ့အတိုင်းပဲအဲ့တမူရောအဲ့တမူနဲ့ပါတဲ့စစ်သားအယောက်50ကောင်းငင်မိကြသေးတယ်ဟာအဲ့တဲ့ရောအာကစီကကြားတော့နည်းနည်းတွန့်သွားမတွန့်ဘူးနောက်တမူတယောက်နဲ့နောက်50ထပ်လွတ်ထပ်လွတ်တော့ဒုတိယတမူနဲ့ဒုတိယအယောက်50ထပ်လာတယ်ထပ်လာပြီးဒုတိယတမူကဘာပြောလဲလေးရခန်းကြီးတဲ့ငယ်7မှာတပံလူငါးချုပ်ကိုလူငါးချိတ်ကိုအုပ်သောတပ်မှုတယောက်စီရှင်မြင်စေလို့၍ထိုတပ်မှုကအိုးဘုရားသခင်ရဲ့လူအလင်းမြန်ဆင်းရမယ်အမေဒီတပ်မှုကပိုးပြီးအမိတ်ရပြည့်တယ်မြင်မြန်ဆင်းတယ်အေလိယအေလိယပြောတယ်ငါဘုရားလူကငါမှန်ကန်စွာသက်ရှင်တဲ့ကြောင့်ငါမှန်တော်ဘုရားအတည်ပြုလိမ့်မယ်မင်းရောမင်းတပည့်တွေရောကောင်းငင်မိကြသည်မယ်ပြောတဲ့အတိုင်းမတကယ်မိကြတာဟာအဲ့ဒုတိယတပ်မှုနဲ့အဲ့စစ်သားအယောက်50ကောင်းငင်မိကြသည်တဲ့စကားကိုအာကစီကြားပြီးတော်မှာမတုံပြတတိယထက်လွတ်တယ်ဗျတတိယတမ်းမှုနဲ့ရောက်50ထက်လွတ်တော့တတိယတမ်းမှုကပါနှက်တယ်အီလီယာရှိရောက်တော့အိုဘုရားသခင်လူတဲ့သူအနောက်ဒီဘက်လဲကြည့်မယ်အပေါ်ဒီဘက်လဲကြည့်မယ်ဘာကြောင့်ဟိုနှစ်ယောက်ကကောင်းငယ်မိကြပြီးသေသွားတော့တမ်းမှုနှစ်ယောက်ပထမနှစ်ယောက်သေသွားပြီသူတို့နဲ့ပါတဲ့အယောက်50 50ဆိုတော့တရားသေသွားပြီအဲ့တော့သူကအီလီယာရှိရောက်တာနဲ့ကြောက်ကောင်းငယ်ဘက်ကြည့်ပြီဟာကျွတ်ကျွတ်တောင်းမှမှာတယ်ဗျာတဲ့ဒီသဘောမျိုးဒီသဘောမျိုးဖြစ်ပါလိမ့်မယ်လိုက်ခဲ့ပါတဲ့ဘယင်ခေါ်လို့ပါတဲ့ကျွန်တော်အမိတ်ပြီးတာမဟုတ်ပါဘူးတဲ့ကဲတာလေးဖတ်ပြမယ်လေးရခန်းကြီးတဲ့ငယ်14မှာကောင်းငင်ကမိကြ၍အခြားသောတမူးနှစ်ယောက်နဲ့သူတို့၌ပါသောလူတရားကိုလောင်တော်လဲကျွန်တော်အသက်ကိုနှမျောတော်မူပါဟုတောင်းပန်လေတတိယတမူးကပါနတ်အီလီယာရဲ့တဲ့ကျွန်တော်တောင်းပန်ပါတယ်ကျွန်တော်ခဏလေးလိုက်ခဲ့ပါတဲ့အဲဒီအချိန်မှာပဲအီလီယာလိုက်တော့လိုက်သွားပြီးတဲ့ကဟိုလေးရောက်တော့တကယ်ပဲအီလီယာအာကစီကိုပြောတယ်မင်းနဲ့ဣသရေလဟဲ့လားရှမာရိမြို့မှာဖျားရှိရနဲ့ငါပရောဖက်တယောက်လုံးရှိရနဲ့ငါဖျားလူရှိရမင်းငါ့ကိုမမေးပဲဘာလာဇေဘုတ်ဘုရားထံသွားမင်းကြောင့်မင်းသေရမယ်တကယ်ပဲအီလီယာပြောတဲ့အတိုင်းပဲအဲ့ဒီအာကစီမင်းသေတယ်ကဲတော့လေကျွန်တော်ဖတ်ကြည့်မယ်ငွေ7,400မှာအီလီယာဆင့်ဆော်သောထပ်ပြားကြီးစကားတော်တိုင်းရှင်မင်းသေ၍သားတော်မရှိသောကြောင့်ညီတော်ယောယန်သည်ယူရရှင်မင်းယောချဖတ်သားယဟောယန်နန်းဆန်နှစ်နှစ်တွင်နန်းထိုင်လေအီလီယာပြောတဲ့အတိုင်းအာကစီသေပါတယ်အဲ့တော့အာကစီမင်းသေသွားတဲ့အခါအာကစီမှာသားမရှိဘူးသားမရှိကြောင့်သူ့ညီယောယန်နိုင်ထိုင်ယဟောယန်နန်းထိုင် sorry ယောယန်နန်းထိုင်အဲ့အာကစီရဲ့ညီအာဟမင်းကြီးရဲ့သားယောယန်နန်းထိုင်အဲ့ဒီယောယန်လည်းဆိုးတာပဲအာဟဖေဆိုးသလိုအာဟရဲ့သားအာကစီမင်းဆိုးတယ်အခုသေပြီဂရင်းမောင်ပြုတ်ကြတဲ့အနာနဲ့သေအတူညီရောရထိုင်နေသူညီလည်းမြောင်းကြခင်သေရတာပဲ။နောင်ကျန်းစာတော့ဗာကြီးလေအာကစီပြုမှုတော့အမှုရာကျွန်းလေသမ ्या ကိုဣသရီလရာဇဝင်၌ရေးထားတယ်။ရာဇဝင်၌သာရေးထားတာတပည့်ရာဇဝင်မှာသူတို့ကလူဆိုးတွေ။ရာဇဝင်တော့ရှိတယ်ဒါပေမဲ့အာကစီကောင်းတာမရှိဘူးဆိုးတာကြီးပဲ။တော်ရင်ကြီးကျွန်တော်ရဲ့အသက်တာဆင်ကျင်စရာအနှစ်ချုပ်။အာကစီရဲ့အသက်တာကောင်းတာတွေမရှိခဲ့။ဆိုးတယ်မတရားလုပ်တယ်ကိုယ်ွယ်မှုလွဲတယ်အသက်ရှင်နေဖျောက်အာမကူစိတ်ကြိုက်သက်ရှင်နေနောက်ဆုံးဘရင်းဘောက်ကပြုတ်ကြသေးတယ်။တော့ဒီနေ့ကျွန်တော်ရဲ့အသက်တာမှာနော်ဆင်ကျင်စရာကဖျောက်အလိုတိုင်းသက်ရှင်
နောက်ဘဝတော်နေရက်ဒီဘုရားကဘာပေးမလဲကောင်းချီးပေးမယ်ဒါကြောင့်ဟလာနောက်ဆုံးဖြစ်ပျက်လေးတစ်ခုပြောပြီးဒီကုန်းချုပ်ချင်ပါတယ်အဲ့ဒါတော့ဒီကနေ့ February 14ရက်နေ့လည်းဖြစ်တော့ဒါလေးကိုပြောပြချင်တယ်လောကနေနှစ်ပေါင်းများစွာဟလာယောမမြို့မှာနော်ခရစ်ယာန်ယုံကြည်သူဖုံးတော်ကြီး Valentine ဆိုရှိပါတယ်အဲ့ဒီ Valentine ကသူနှုတ်ဘတော်တွေဝင်ငှတရားတွေဟောတော့ယောမဆိုးရသူမတရားဖမ်းဆီးပြီးတော့ဒီ February 14ရက်နေ့မှာသူ့ကိုတပ်လိုက်လူမြင်ကွင်းမှာတပ်လိုက်တပ်လိုက်တဲ့ကြောင့်အဲ့ဖုံးတော်ကြီး Valentine ကိုအောက်မေသတိရပြီးခရစ်ယာန်ယုံကြည်သူတွေက February 14ရက်နေ့ဆိုယောမမြို့မှာ Valentine Day ဆိုတာသူတို့ကဘာဖြစ်လဲအောက်မေသတိရပြီးအဲ့ဒီဖုံးတော်ကြီးကိုအောက်မေပြီးဆုတောင်းဖြစ်တဲ့နော်အဲ့ဘုန်းတော်ယူတတ်တဲ့နေ့မှာပဲအဲ့ဒီ February 14ရက်နေ့ကယောမနတ်ဖရာပန်ဂျူနိုရဲ့ပွဲတော်ရှိတယ်အဲ့ပန်ဂျူနိုဆိုတာအချစ်နတ်ဖရာအဲ့အချစ်နတ်ဖရာမရဲ့ပွဲတော်ကိုဒီဘက်ကတဖွဲ့အကြည့်ကျဲလို့အဲ့ချိန်မှာပဲအဲ့ဘုန်းတော်ကြီး Valentine ကလည်းအဲ့ February 14ရက်နေ့မှာအသက်ခံအခုရဲ့ယုံကြည်သူတွေကလည်းဟာဘုန်းတော်ကြီး Valentine ကိုဘာဖြစ်လဲအောက်မီသတိရပြီ February 14ရက်နေ့ဆိုရင် Valentine ကိုအသက်ခံရတဲ့နေ့တော့အောက်မီသတိရပြီသတိရမှုလို့ဒီဘက်မှာလေပန်ဂျူနိုနတ်ဖယောက်ဘာဖြစ်လဲဒီယောမလူမျိုးတွေကအဲ့အချစ်နတ်ဖယောက်ဟာပူဇော်ပသပွဲတွေလုပ်လုပ်ရင်းနဲ့နောက်ဆုံးတကယ်တော့ဖုံးတော်ကြီး Valentine ကိုသတိရပြီ Valentine Day မှာအောက်မိဝယ်လို့တာပေါ့သူသေးသွားလို့အဲ့တော့အဲ့ Valentine နဲ့ဟာလာဒီဘက်ပန်ဂျူနိုနဲ့ပေါင်းပြီးနောက်ဆုံးချောကလက်ကျွေးတဲ့နေ့ဖြစ်သွားတော့တကယ်တော့ကျွန်တော်နားလေတော့ကြော်လိလာတော့တကယ်တော့ February 14ရက်နေ့ဆိုတာဟာလာယောမမြို့မှာခရိယံဖုံးတော်ကြီး Valentine ကဧဝံဂေလိတရားနှုတ်ကပ်တော်ဝင်ငှရင်းနဲ့ယောမအစိုးရရဲ့မတရားအသက်ချင်းခံလိုက်ရသူ့ကိုအောက်မိသတိရပြီ Valentine Day ဆိုပြီးဘာဖြစ်လဲအောက်မိပြီးဆုတောင်းခဲ့ဒါပေမဲ့ဒီဘက်မှာလည်းပန်ဂျူနိုနတ်ဖျားပွဲတော်လို့တော့အဲ့ဒါဘလို့ miss ဖြစ်ပြီးတော့နောက်ဆုံးဟာလာ14ရက်နေ့ချစ်သူများနေဆိုဟာချစ်သူတွေသွားကြတယ်တကယ်တော့သူ့ရာဇဝင်ကျော်တိစလောက်ကတော့ Valentine ကိုအောက်မိတာအဲ့ကြောင့်သီသွားလို့မိသူပင်စူးစေကမူဟလာဒါတမိုင်းကိုသိဖို့ထပ်ဖို့ပြအာဂဇီဘူးမမအောင်မိဒါပေမဲ့ဖုံးတော်ကြီး Valentine ကိုအောင်မိဘာကြောင့်လဲကောင်းသောတတ်တာနဲ့သက်ရှင်ရဲ့ခရီးယံဖုံးတော်ကြီး Valentine တောင်းဒီကနေ့အဲ့ဒါကိုတချို့က miss လုပ်ပြီးချောကလက်ကြီးကျွေးနော်တချို့လည်းဟလာ Facebook မှာတော့မှတက်လာတယ်တဲ့နော်တချို့ကပြောတယ်ဒါတော့ဟိုလူငယ်တယောက်ကပြောတာပါနော်ဦးကြီးစားမရှိတဲ့သူတောင်အငားလိုက်တယ်တဲ့ဆိုတာတောင်ရှိသေးတယ်တဲ့။အော်ခကြီးကလည်းအလွန်ကြောက်စရာကောင်းတာပဲ။ဒါတော့ရည်စရာနောက်စရာလားတော့မသိဘူးပေါ့ Facebook မှာအဲ့လိုတွေတောင်ရှိတယ်တဲ့ဆိုတော့အော်ဒါချစ်ချင်းမြတ်တာအစ်စ်ပေါ်ဟုတ်ရဲ့လားနော်။ဒီကနေ့လောကကြီးမှာမြတ်တာတရားတွေခံသွားပြီ။မုန်တီးခြင်းတွေဟလာသစ္စာမေ့မှုတွေများလာပြီ။အဲ့ဒီချိန်မှာကျွန်တော်တို့ကဘာဖြစ်တာလဲ။မြတ်တာတရားနဲ့သက်ရှင်မယ်။အာဂဇီသက်တာမဟုတ်ပဲနဲ့ဟလာယောမမြို့မှာဟလာဖုံးတော်ကြီး Valentine ခရိယံဖုံးတော်ကြီးရဲ့တကယ်ကောင်းစွာအသက်ရှင်ခဲ့တဲ့သူ့ရဲ့ဆန္ဒမူနာကိုအသက်အတူယူလေးဟလာကောင်းသောအသက်ရှင်မှုနဲ့အသက်ရှင်ကြပါစို့လို့အပီးရေနေကုန်းချုပ်လို့ပါလေကျမ်းသာသူရောက်ချင်းစီတိုင်းကိုဖျားခဲ့တာ၍ကောင်းချီးပေးပါစေ God bless you all ကျွန်တော်ချင်းညာဆရာကတော့နတ်ဖာညနေမြန်မာစံတော်ချိန်3နိုင်ခွဲမှာကျွန်တော်ဒီလိုပဲပြန်နေတွေ့ဆုံပါမယ်နတ်ဖာညနေမှာဒီကနေ့ကျွန်တော်လေ့လာတဲ့အာဂဇီကမြောက်ပိုင်း၉ရောက်မြောက်ယုဒအိသရီလဘုရင်ဖြစ်ပါတယ်။နတ်ဖာညနေကျွန်တော်လိလာမယ်အာဂဇီကတော့တောင်ပိုင်းမှာ၆ရောက်မြောက်ယုဒဘုရင်ဖြစ်တယ်။အဲ့ဒီအာဂဇီကလည်းဒီအာဂဇီနဲ့မတိမ်မြိမ်ပဲဒါပြန်ဟိုတယောက်သေးတာနဲ့ဒီတယောက်သေးတာကိုရတယ်ဒီတယောက်ကဗရင်ပေါက်ကပြုတ်ကြသေးတာဟိုတယောက်ကဘလူသေးတယ်သူ့သက်တာဘလူလဲနဘာညနေ3နိုင်ခွဲမှာကျွန်တော်ပြန်လည်လာမှာဖြစ်တယ်အားလုံးကိုဖျားကောင်းချီးပေးပါစေ God bless you all စစ်တောင်းကြပါစို့ဖျားခင်ကြည့်ရှုသူအားလုံးကိုကောင်းချီးပေးပါလေနှလုံးသားမှာနှုတ်ကပတ်တော်အမြင့်ဆွဲစေပါဒီဆောက်ဆရာဖြစ်စေပါအထူးသဖြင့်ဒီကနေ့မြန်မာပြည်နဲ့တကမ္ဘာလုံးကနေကြည့်ရှုနေသောသူများကိုကောင်းချီးပေးသလိုအားလုံးရဲ့တတ္တာမှာဖျားရဲ့လက်တော်ဆောင်ထိန်တော်မူပါခြေဆုတော်ခွပ်ပလာရှန်စီပါမကြမ်းမရင်ကြမှာပါစေခက်ခဲရင်လွတ်မြောက်ပါစေဒုက္ခတွေယောဂတွေတောကတွေကင်းဝေးပါစေသူသဖြင့်အိုမီကရွန်ယောဂအရန်ကူးနေပြီမြဲဖျားသခင်ကွယ်ကာဆောက်မမှုဒီကိုရောလက်ထဲမှာရှိပါတယ်ဒါကြောင့်အားလုံးကိုကွယ်ကာတော်မူပါယောဂကုသခံရသောသူများရှိရင်လေအထူးချမ်းသာစေလေဖျားသခင်လွတ်မြောက်ခြင်းပြီးတော်မူပါအထူးသဖြင့်ဒီကနေ့မွေးနေ့ချက်ရောက်တဲ့ကိုရောသမီးခင်လက်လက်ဦးကောင်းချီးပေးပါမွေးနေ့ရှင်သက်တာကောင်းချီးခံစားရစေပါ
သစ်ဖြစ်ဒီကနေ့မွနီရှင်ဖြစ်တဲ့ဆန်နယ်ဆန်နယ်ကသူမိသားစုပေါ်မှာဖခင်ကောင်းချီးပေးပါဖခင်ရဲ့လက်တော်ကာလဆင်မြင်ဆောင်ထိတ်ပါဒီကနေ့မွနီချောက်တော်မွနီရှင်အားလုံးကိုကောင်းချီးပေးသလိုအထူးသဖြင့်မင်္ဂလာနှစ်ပတ်လည်ကြာရောက်တော်ကရောသစ်ဖြစ်ကိုဇော်မင်းနိုင်မနိုရာကောင်းချီးပေးပါဒီကနေ့ကြာရောက်တဲ့မင်္ဂလာနှစ်ပတ်လည်မှသည်နှစ်ပေါင်းကာလဆင်မြင်သခင်ကယူနာခံစားရစီလျက်ဒါနှစ်ယောက်ရဲ့သက်တာမိသားစုပေါ်ကောင်းချီးပေးပါမချယ်ရီဆိုးနဲ့တကွခင်မွန်တဲ့ကိုအောင်တို့ရဲ့သက်တာသာ၍ကောင်းချီးပေးပါယနေ့73နှစ်ပြည့်တဲ့မင်္ဂလာနှစ်ပတ်လည်မှသည်နှစ်ပေါင်းကာလဆင်မြင်ကရော့ကောင်းကြီးသာ၍ခံစားရစေပါအထူးဖြင့်အနွန်ဒွန်နွယ်လာနှင့်တကွသူခင်မွန်တဲ့ဒီကနေ့မင်္ဂလာနှစ်ပတ်လည်ကြာရောက်တဲ့28နှစ်မှသည်ကာလဆင်မြင်ကရော့လမ်းပြကောင်းကြီးပေးပါအထူးဖြင့်ချမ်းမာခြင်းလိုအပ်သောအန်တီအမရာသိမ့်သာ၍ချမ်းမာခြင်းနဲ့ပိုက်ရတော်မူပါခံစားရသောဝေနာလုံးဝပျောက်ကင်းစေပါအထူးဖြင့်ဖဖျားနော်တလဲဖောသာ၍ချမ်းမာစေပါဥစောဂျူဘလီဆန်လှသာ၍ချမ်းမာခြင်းနဲ့ပိုက်ရတော်မူပါအထူးဖြစ်ဖဖျားကရိုရှိဖျားဆွတ်တောင်းလို့ဒီမှာအန်တီမေလူရဲ့မိကလေးဖြစ်တဲ့ချယ်ဆီဒီကနေ့မွေးနေ့ဖြစ်ပါတယ်ကလေးကိုကြမ်းမာစေလျက်ရှေသောသက်တာနဲ့ပတ်ရည်လျက်ဖျားရဲ့ကောင်းကြီးခံစားရစေပါယနေ့ဆွတ်တောင်းတဲ့အားလုံးနားကြောင်းပါကြောင့်တချို့ဖော်ပြဖို့ကြံခဲ့ပေမဲ့ဆွတ်တောင်းချက်တင်ပြတော်သူအားလုံးရဲ့ဆွတ်တောင်းချက်နားကြောင်းဖြင့်မြန်မာပြည်နဲ့တကမ္ဘာလုံးကိုကရော့လက်တော်သည်ကာလဆင်မြဲဆောင်ထိတ်ပါမိကြောင်းခမည်းတော်သားတော်တရှိသောဝိညာဉ်တော်တုံးမဆွဖျားထံတော်မှာပါပြေဝဆုံနေတဲ့ကောင်းကြီးသည်ကြည့်ရှုသူများနဲ့တကွသင်တို့အားလုံးပေါ်သို့ကာလဆင်မြင်သက်ရောက်တည်ရှိနေပါစေသောအာမင်ကျေးဇူးတင်ပါတယ်ကြည့်ရှုခွန်ယူသောသူအားလုံးကိုဖျားသခင်သာ၍ကောင်းချီးပေးပါစေ God bless you all ပြန်လည်တွေ့ဆုံကြပါစို Yeah.